어우, 재밌네. 마모미 아빠네. 난 제묘가 만초라아 짜영네레 묘지다 묘페데. 난 제묘마 만초비엔가 용사이다비 용초네레. 아리 묘마 만초네 마빠달로도 론소아네발라레. 아짜오마가 만초미아네 마사산도 솔레예 또라이다마로 텐샤도 양페데. 다자 묘도 묘다마마 마쳇도레 엉가난 소다로. မန်ချူးများနဲ့အထိုက်အလိုက်ဆက်ဆံနေရတယ်။နန်ချင်းမြို့ရဲ့တောင်ဘက်ခြမ်းကခြံဝင်းကျင်းများဖြင့်ဖွဲ့စည်းထားတယ်။အဲ့ဒီခြံဝင်းများအနက်တစ်ခုမှာတိုင်းတန်တန်းကြောင့်ဖွင့်လှစ်ထားတဲ့ခြံလေးဖြစ်တယ်။ခြံဝင်းထိုင်မှာချွေသားတိုင်းတန်တန်းကြောင့်ရွှေစလုံးနဲ့ရေးသားထားတဲ့ဆိုင်ဘုတ်တစ်ခုရှိတယ်။နန်ချင်းမြို့မှာမန်ချူးများနဲ့အဆက်ဆံမလို့သူမှာချွေသားတိုင်းတန်တန်းကြောင့်တခြားမှရှိတယ
ရွှေသားတလက်နဲ့နာမည်ကျော်ခဲ့သူဖြစ်တယ်။သူကမန်ချူးများကျူးကျော်ပြီးမှတိုင်းလောကမှထွက်ခါတိုင်းတင်တန်းကြောင်းဖွင့်လှစ်ထားသူဖြစ်တယ်။သူ့ရဲ့အဓိကရည်ရွယ်ချက်မှာဟန်လူမျိုးများတိုက်ခိုက်မှုအခြေချင်းပြေဝအောင်စွမ်းဆောင်ပေးရန်ဖြစ်တယ်။တနေ့တော့သူ့ရဲ့တင်တန်းကြောင်းမှထွက်ခွာသူများကမန်ချူးတော်လိုင်းသမားများဖြစ်လာစေရန်ရည်ရွယ်ထားတယ်။ဒါကြောင့်သူ့ရဲ့တင်တန်းကြောင်းမှာတိုင်းပညာသာမကမျိုးချစ်ချိတ်တဲ့ရှင်တန်ထမ်းမြတ်ရေကိုပါတင်ချပေးခဲ့တယ်။တခုသောနန္ဒခင်အချိန်မှာမန်ချူးရာကြီးတူကဦးဆောင်လာတဲ့စစ်တီတစုကလမ်းမအတိုင်းလျှောက်လာတယ်။နန်ချင်းမြို့မှာမန်ချူးပြင်ကန်တူရုံးဆိုင်ထားတဲ့အတွက်ကြောင့်နန်ချင်းမြို့မှာမန်ချူးစစ်တီများကိုတွေ့ရတယ်မှာအဆန်မဟုတ်ပါ။အဲ့ဒီလူစုကမြို့ထဲမှာထွက်ခါတောင်ပတ်လမ်းအတိုင်းလျှောက်လာတယ်။သူတို့ကရှောက်လာခဲ့ရာနောက်ဆုံးမှာရွှေသားအတိုင်းတင်တန်းချောင်းရဲ့ရှေ့ကိုအရောက်မှာရက်တန်လိုက်တယ်။မန်ချူးရာရှိကလက်နှစ်ဖက်ကိုနောက်ပြပြီးအသွင်းကိုဟန်ပါပါနဲ့ဝင်ရောက်သွားတယ်။သူကမြေသူကိုမှခွင့်မတောင်းပဲစပွဲမှာဝင်ထိုင်နေ။သူ့ရဲ့အပြုမှုကြောင့်ရွှေသားအီကွန်ရဲ့မျက်နှာမှာတုံ့ပြန်သွားတယ်။သူကမန်ချူးများနဲ့မဆက်ဆံလိုပါ။ဒါပေမဲ့တနေ့မဟုတ်တနေ့သူထံကိုမန်ချူးများရောက်လာမယ်လို့မျှော်လင့်ထားပြီးဖြစ်တယ်။ဘာကိစ္စများရှိပါသလဲ။ရွှေသားအီကွန်ကအတက်နိုင်ဆုံးပြည့်ပြည့်စွာမေးမြန်းတယ်။မန်ချူးရာရှိကအီကွန်ကိုစူးစိုက်ကြည့်ပြီးမင်းကရွှေသားအီကွန်လား။ဟုတ်ပါတယ်။လာရင်ကိစ္စကိုပြောပါ။မန်ချူးရာရှိကခမားနာမည်ခြားဖို့နေရာကြပါပြီ။အခုလို့တွေ့ရတာဝမ်းသာပါတယ်။ဤကွမ်းမှာတခါကြီးလောင်းထားတဲ့စကားများကိုနားဝင်သူမဟုတ်ပါ။ဒါကြောင့်မန်ချူးရာရှိနေလဲအချိန်ကြာကြာစကားပြောလို့ခြင်းမရှိပါ။လာရင်ကိစ္စကိုပြောပါဗျာ။မန်ချူးရာရှိကပြုံနေ။ကျုပ်တို့တွေဟာအုတ်ချုပ်ရေးကိုစနစ်တကျဆောင်ရွက်နေပါလေ။ဟုတ်ကဲ့ဒီလိုဆောင်ရွက်တဲ့နေရာမှာထမ်းမြက်တဲ့လူတွေကိုပြစ်ပယ်မထားပဲချီးမြှင့်လေရှိတယ်။မန်ချူးရာရှိရဲ့လေကျောရှင်နေမှုကိုဤကွမ်းကတိမခံနိုင်အောင်ဖြစ်လာတယ်။ဘာရင်ကိစ္စကိုပြောပါအဖို့စကားတွေမပြောပါနဲ့။အဲဒီခါမှာမန်ချူးရာရှိကမျက်နာဒဲမာသွားတယ်။ကောင်းပြီလေ။ကိစ္စကိုပြောရရင်ခမောက်ကိုဘေးရန်ကန်ကသဘောကျတယ်။ချီးမြှောက်ခြင်းနဲ့ခမောက်ကိုကျုပ်တို့လက်အောက်မှာတာဝန်ထမ်းဆောင်ဖို့အမိန့်ပါလိုက်တယ်။ဤကွမ်းကမျက်နာမဲသွားတယ်။ကျေးဇူးတင်ပါတယ်ကျုပ်လက်မခံနိုင်ဘူးဤကွမ်းကဝေးလေချောင်ဘက်လုံမနေပဲပျောင်ပျောင်တင်းတင်းငင်းဆိုတယ်မန်ချူးရာရှိကမေပြုံပြုံနေအလောတကြီးမဆုံးဖြတ်ပါနဲ့လေအဒီခါမှာဤကွမ်းကခေါင်းခါတယ်ကျုပ်ကရာဒူးတွေစီးစိမ်တွေကိုမတ်မောတာမဟုတ်ဘူးဗျာအေးအေးချမ်းချမ်းနေရတာကိုပဲချိန်နေတဲ့သူပါမန်ချူးရာရှိကထိုင်ရမှထားတယ်ဒီမှာရွှေသားဤကွမ်းဘေးရင်ကန်ရဲ့အမိတ်ကိုလွန်ဆန်ရင်အပြစ်ရှိတတ်တယ်ဗျာဒါကြောင့်ခေါင်းအေးအေးထားပြီးစဉ်းစားပါနောက်၃ရက်ပြည့်တဲ့နေ့ကျုပ်တစ်ခေါက်ပြန်လာအောင်မယ်မန်ချူးရာရှိကရာစတန်ဘေးကခြေတံပြင်းပြင်းနဲ့ရွှေသားတိုင်းတန်တန်ကြောင့်မှပြန်လဲထွက်ခွာသွားတယ်န
ောက်သုံးရက်အကြာမှာရွှေသားတိုင်းတင်တန်းချောင်းကိုမန်ချူရရှိပြန်လည်ရောက်လာတယ်။ဒီတစ်ချိန်မှာလက်ရွေးချင်စစ်သည်50ကျော်နဲ့အတူခေါ်ဆောင်လာတယ်။ရွှေသားဤကွမ်းခမစဉ်းစားပေးပြီထင်တယ်။မန်ချူရရှိကလူရင်းကိုပြောလိုက်တယ်။အဲဒီခါမှာရွှေသားဤကွမ်းကဟုတ်ကဲ့စဉ်းစားပေးပါပြီ။မန်ချူရရှိရဲ့မျက်နှာပြုံးသွားတယ်။ရာထူးကိုလက်ခံမယ်မဟုတ်လားကျုပ်လက်မခံနိုင်ဘူးရွှေသားဤကွမ်းကခေါင်းခါရရင်ပြောလိုက်တဲ့အခါမှာမန်ချိုးရရှိရဲ့မျက်နှာအပြုံးများပျောက်ကွယ်သွားတယ်မျက်နှာသားလည်းခတ်ထန်လာတယ်မင်းကဘိန်ခံရဲ့အမိတ်ကိုဆန့်ကျင်တာလားမဟုတ်ပါဘူးဗျာကျုပ်ကမင်းမူတန်းအလုပ်ကိုဝါသနာမပါလို့ပါရွှေသားဤကွမ်းကထင်ငန်းစွာပင်ပြန်ပြောတယ်ဒါပေမဲ့မန်ချူရရှိကဒေါသထွက်နေပြီ။ဤကွမ်းမင်းကိုနောက်ဆုံးတစ်ခါပဲပြောမယ်။ရာထူးကိုလက်ခံရင်လက်ခံလက်မခံရင်မင်းဟာအာနာဖေးဆန်သူပဲ။ရှေးသားဤကွမ်းတပြင်းချလိုက်တယ်။ဘာကြောင့်ချုပ်ကိုအတင်းအကျပ်ရာထူးပေးနေရတာလဲဗျာ။ဒါတွေမပြောပါနဲ့ချုပ်ပြောထားတာကိုမင်းချက်ချင်းဆုံးပြပါ။ခမားတို့အလိုရှိတာချုပ်ရဲ့ဓာပညာကြောင့်ပဲမဟုတ်လား။ချွေတဲ့ဤကွမ်းကမေးလိုက်တယ်။မန်ချူရရှိကခေါင်းငိန်တယ်။ဟုတ်တယ်။ချွေသားဤကွမ်းကဓားကိုဆွဲထုတ်တယ်။မန်ချူရရှိမှာထိတ်လန့်ပြီးနောက်ကိုခြေသုံးလန့်ခန့်ဆုံးသွားတယ်။ချွေသားဤကွမ်းကကျုပ်သာတိုင်းပညာအတော်မပြုနိုင်ရင်ခမားတို့ကျုပ်ကိုလိုချင်တော့မှာမဟုတ်ဘူး။ဒီတော့ချွေသားဤကွမ်းကချက်ချင်းပင်ဓားကိုဘယ်လက်မှကင်ကသူ့ရဲ့ညာဘက်လက်ကိုခုတ်ဖြတ်ပြလိုက်တော့တယ်။ဟင်ဟာအာလုံးထိတ်လန့်ကြဖြစ်သွားတယ်။ချွေသားဤကွမ်းရဲ့လက်မှာသွေးများမြင်မကောင်းအောင်ထွက်ကြလာတယ်။ချွေသားဤကွမ်းကအန်ကိုချိန်ရင်ကျုပ်တက်ထားတဲ့တိုင်ပညာဟာမန်ချိုးတွေအတွက်ဘယ်တော့မှမဖြစ်စေရဘူး။ဤကွမ်းရဲ့ခန္ဓာကိုယ်မှာရှိန်ရိုင်နေ။နောက်ဆုံးမဟာနိုင်တော်ပဲမြေပေါ်မှာလဲကြခါတတိမေမျောသွားတယ်။မန်ချူရရှိရဲ့မျက်နှာဖြူပက်ဖြူရော်ဖြစ်သွားတယ်။ရွှေသားဤကွမ်းကဒီလိုပြုတ်မှုလိုက်မယ်လို့မထင်ခဲ့ပါ။သူကခံပြင်းစွာနဲ့တောက်တချက်ကိုခေါက်တယ်။ပြီးတဲ့အခါမှာသူ့ရဲ့စစ်သည်မျိုးကိုခေါ်ကတိုင်းတင်တဲ့ကြောင်းအတွင်းမှာပြန်လဲထွက်ခွာသွားတယ်။နေပြည်တော်ရဲ့လမ်းမကြီးများမှာခါတိုင်းလိုပင်စီကားမြဲစီကားလျက်ရှိတယ်။ကိုတီကိုတန်းနဲ့နေထိုင်ရခြင်းဖြစ်တဲ့အတွက်ပြည်သူပြည်သားများအားလုံးလွတ်လပ်ပျော်ရွှင်စွာနေထိုင်လျက်ရှိတယ်။မနက်ခင်းစေးကအလွန်စီကားတယ်။လူသွားလူလာများလာတယ်။အဲဒီခါမှာလူချားထဲမှာလူတစ်ယောက်ထိုးထွက်လာတယ်။သူကလမ်းမေးစေးတဲ့တယောက်ထံကိုချဉ်ကပ်လိုက်တယ်။အမတ်ကြီးလုံးရဲ့အင်ဂေဟောင်ကိုတဆိတ်လမ်းညွန်ပေးပါခင်ဗျာ။လမ်းမေးစေးတဲ့ကလမ်းပြပေးတယ်။အဲဒီလူကကျေးဇူးတင်စကားပြောပြီးပြန်လည်ထွက်လာတယ်။မကြမီမှာအဲ့ဒီလူကအမတ်ကြီးလုံးရဲ့အင်ခေယာရှိကိုရောက်ရှိလာတယ်။တကားဖိတ်ထားတာတွေ့ရတဲ့အတွက်တကားကိုအသာရခောက်တယ်။တကားခောက်တဲ့အဆုံးမှာတကားပွင့်လာတယ်။ပြီးတဲ့အခါမှာလူငယ်တယောက်ထွက်လာတယ်။ဘာကိစ္စများရှိလို့လဲ။အမတ်ကြီးနဲ့တွေ့ကြလို့ပါ။လူစိမ်းကရီရီမုံမုံပြန်ပြောတယ်။လူငယ်ကအမတ်ကြီးမရှိပါဘူးခင်ဗျာ။ဗျာလူစိမ်းမှာစိတ်ပြက်လက်ပြက်ဖြစ်သွားတယ်။သူကတပြင်းချတယ်။အမတ်ကြီးဘဲသွားပါလဲ။ကျုပ်ကသူ့နဲ့တွေ့ဖို့စမ်းကြိုးနယ်ကလာခဲ့တာပါ။လူစိမ်းရဲ့စကားကြောင့်လူငယ်မှအံ့အားတင်သွားတယ်။"အိုးအဝေးကြီးကပါလား။ဘာကိစ္စများရှိလို့ပါလဲခင်ဗျာ။"အမတ်ကြီးနဲ့တွေ့ချင်လို့ပါ။ကျုပ်ကအမတ်ကြီးရဲ့သားလုံဆွေပါ။ကဲမိတ်ဆွေအထဲဝင်ပါအောင်။လူငယ်ကဧည့်သည်လူစိမ်းကိုဖိတ်ခေါ်တယ်လူစိမ်းဧည့်သည်ကလည်းအမတ်ကြီးလုံချောင်းထင်းကိုမဖြစ်မနေတွေ့ဆုံရန်အရေးကြီးနေပုံရတယ်။ဟန်လုံးရွေးပင်မငင်းတော့ပဲအိမ်ထဲကိုဝင်နေ။ကျုပ်ကနဂါးကိုင်းကျုပ်ကျင်ဆန်းမှာဧကန်းနဲ့ထိုင်မိတာနဲ့လူစိမ်းဧည့်သည်ကသူ့ကိုယ်သူမိတ်ဆက်တယ်။နဂါးကိုင်းကျုပ်ဟူတဲ့နာမည်ကြောင့်လုံဆွေးရင်မျက်နှာပေါ်မှာလေးစားဟန်များပေါ်လာတယ်။တွေ့ရတာဝမ်းသာပါတယ်။ကိုင်းကျုပ်ကြီးရဲ့နာမည်ကိုကြားဖို့နေတာကြပါပြီအခုမှပဲလူချင်းတွေ့ရတော့တယ်အမတ်ကြီးလုံးနဲ့တွေ့ခွင့်ပေးနိုင်မလားငကားခိုင်းကျုပ်ရဲ့စကားကြောင့်လုံဆွေးကတပြင်းချမိတယ်ဖေဖေမရှိတာအမှန်ပါပဲဗျာငကားခိုင်းကျုပ်ကမျက်မှောင်ကျုံနေ
သူဘယ်ကိုသွားလဲအဖေဟာတာဝန်ကအနာရလို့ချယ်ရီပုံချောင်းကိုသွားပြီးဝေးပြို့ဖို့ထွက်သွားရကနေအခုထက်ထိပြန်ရောက်မလာသေးပါဘူးပြန်ရောက်တဲ့ရက်ထက်15ရက်လောက်နောက်ကျနေပါပြီအဲ့ဒီစကားကိုကြားတဲ့အခါမှာနှကားခိုင်ချုပ်ကမျက်နှာပြတ်သွားတယ်ဒါဆိုလုံဆွေးရဲ့မျက်နှာပေါ်တွင်ဝမ်းနေတဲ့အရေးရောင်များထွက်လာတယ်ဖေဖေတစုံတစ်ခုဖြစ်နေပြီလို့ကျွန်တော်လည်းထင်တယ်ဒါကြောင့်စုံစမ်းမှုတွေပြုလုပ်နေပေမဲ့အခုတည်းထိဘာတည်းတည်းမှမရသေးဘူး။ဥယျာဉ်ကိစ္စကိုပြောနိုင်ရင်ပြောပြပါ။ကျွန်တော်တတ်နိုင်သလောက်ဆောင်ရွက်ပေးပါမယ်။အဲဒီခါမှာနှခိုင်းကိုင်းချုပ်ကတပြင်းချပြီးလာရင်ကိစ္စကိုပြောပြတယ်။ဒါဆိုရင်ဖေဖေနဲ့တွေ့မှာပဲဖြစ်မှာ။နှခိုင်းကိုင်းချုပ်ရဲ့စကားအဆုံးမှာလုံဆွေကပြန်ပြောလိုက်ခြင်းဖြစ်တယ်။ဟုတ်တယ်။ကျုပ်တို့ကိစ္စကသူနဲ့တွေ့မှာဖြစ်မဲ့ကိစ္စပဲ။ဦးတို့တိုင်းလောကသားတွေဟာနေရာတကာမှာရှိကြတယ်။တတင်းလေးစုံကြတော့ဦးတို့သာကုညီရှာဖွေပေးရင်ဖေဖေကိုတွေ့နိုင်တယ်လို့ကျွန်တော်ထင်တယ်။လုံဆွေးကပင်ပြန်ပြီးအကူအညီတောင်းနေရတယ်။နှခိုင်းကိုင်းချုပ်အနေနဲ့လည်းအမတ်ကြီးလုံကိုရှာဖွေရန်စာနာဆောလျက်ရှိတယ်။အမတ်ကြီးလုံကိုကျုပ်တို့အမြန်ဆုံးစုံစမ်းရှာဖွေရမယ်။ဟုတ်ကဲ့ကျေးဇူးတင်ပါတယ်ခင်ဗျာ။ကဲဒါဆိုလေကျုပ်ကိုခွင့်ပြုအောင်ဒီနေရာမှာဆက်လက်အခြေပြုံးရန်မလွတ်အပ်တော့တဲ့အတွက်နှကားခိုင်းကျုပ်ကနှုတ်ဆက်ရင်ထိုင်ရမှာထားတယ်။အဲ့ဒီခါမှာလုံဆွေက"ဦး"ဘာများပြောစရာရှိသလဲပြောပါ။ဦးနဲ့အတူကျွန်တော်လည်းလိုက်ခဲ့ပါရစေ။အဖေတင်းကိုသိချင်လို့ပါ။ကျေးဇူးပြုပြီးကျွန်တော်ကိုခေါ်သွားနိုင်မလားခင်ဗျာ။လုံဆွေရဲ့စကားကြောင့်နှကားခိုင်းကျုပ်မှာတွေ့ဝေသွားတယ်။ဒါပေမဲ့ချက်ချင်းပင်ခေါ်ရန်ဆုံးပြတယ်။လုံဆွေးကိုကုညီသေးတဲ့အတွက်လုံချောက်တင်းထံမှအကူညီတောင်းရန်ပို၍လွယ်ကူမည်မဟုတ်ပါလား။ကောင်းပြီလေ။လိုက်ခဲ့ပါ။လုံဆွေးကဝမ်းသာသွားတယ်။ကျေးဇူးတင်ပါတယ်ခင်ဗျာ။လုံဆွေးကပျော်ပျော်ဆိုဆိုနဲ့လိုအပ်တဲ့ပစ္စည်းအနည်းချင်းကိုအမြန်ဆုံးထုတ်ဖို့ပြင်ဆင်ကနှကားကန်ချုံနဲ့လိုက်ပါလာတယ်။လုံဆွေးမှာနှကားကိုင်းချုပ်တို့ရဲ့လေးဝက်စကန်ကိုရောက်ရှိခဲ့ဒီမှာဆယ်ရက်ခန့်ရှိပြီဖြစ်တယ်။သူကဖခင်ရဲ့တင်းကိုရင်မောစွာနဲ့စောင့်မျှော်နေမိတယ်။နှကားကိုင်းစုပ်ကျင်ဆန်းကထက်မြက်သူတဦးဖြစ်တယ်။သူကိုယ်တိုင်ထွက်ပြီးစုံစမ်းနေတဲ့အတွက်ဖခင်တင်းကိုမချာမီရရှိမယ်လို့မျှော်လင့်မိတယ်။ဖခင်ရဲ့တင်းကိုနားဆွဲနေစင်ပါပဲ။လှိုင်ကူဝါမှစုညံတံများထွက်ပေါ်လာကြရတယ်။လုံဆွေးကထွက်ကြည့်တဲ့အခါမှာကျင်ဆန်းတို့ပြန်လည်ရောက်ရှိလာတာတွေ့ရတယ်။လုံဆွေးကဝမ်းသာအားရနေပင်ထွက်ကြိုတယ်။ခိုင်းချုပ်ဖိဖိတတင်းရာခဲလာဟင်ခရီးရောင်းမဆိုင်ပင်မျောလင်းတကြီးမေးမြန်လိုက်တယ်။နှကားခိုင်းချုပ်ကချက်ချင်းမဖြေပဲလုံဆွေးပခုံးကိုဖတ်ပြီးခေါ်သွားတယ်။တီးတန့်ခန့်ကိုရောက်တဲ့အခါမှာမင်းဖိဖိရဲ့တတင်းတော့တည်လာခဲ့ပါပြီ။ဟင်ဟုတ်လားဖိဖိပင်မလဲ။သူဘာကြောင့်အိမ်ပြန်မလာတာလဲလုံဆွေးကပြပြသားလဲအလောတကြီးနေမိတယ်နှကားခိုင်ချုပ်ကဒီလိုကွယ်မင်းဖေဟာချယ်ရီပုံချောင်းကအပြန်မှာမြို့သမီးတဦးနဲ့တွေ့ဆုံပြီးပါသွားတယ်လို့သိရတယ်ဘသူများပါလဲကျုပ်လဲတည်င်းရလိုက်ဆောင်စမ်းတော့ဒီမြို့သမီးဟာနင်းအောင်တခင်မဆိုတာသိလိုက်ရတယ်နင်းအောင်တခင်မဟုတ်လားလုံဆွေးကမျက်မှောင်ကျုံသွားတယ်အမှန်တော့သူကတိုင်းလောကနဲ့စိမ့်နေသူဖြစ်တဲ့အတွက်ကြောင့်နင်းအောင်တခင်မဆိုဒီမှာလို့ပုတ်ကိုပြန်မှန်းမသိပါဟုတ်တယ်နင်းအောင်တခင်မနဲ့ပါသွားတာတဲ့ဒါဆိုဖိဖိကိုတော့ပြန်ခေါ်ကြရအောင်နှကားခိုင်းချုပ်ကပြင်ချတယ်သူစီကခေါ်ဖို့ဆိုတာအပြောလဲသလောက်လက်တွေမှာအလွန်အင်မတန်ခက်တယ်ကွယ်ဘာဖြစ်လို့လဲဦးနှကားခိုင်းချုပ်ကပြင်ချတယ်နင်းအောင်တခင်မဟာတိုင်းလောကမှာနာမည်ကြီးတယ်။သူဟာတီးခြားနေလေရှိတယ်။သူ့နာမည်ကိုဘယ်လူစိမ့်မှအဝယ်မခံဘူး။အဲ့ဒီခါမှာလုံဆွေးကကျွန်တော်တို့ကဖိဖိကိုပြန်ခေါ်ဖို့ပဲ။ကြုံစကားဆုံးအောင်နားထောင်ပါအောင်လေ။လုံဆွေးပါစပ်ပိတ်သွားတယ်။နှကားခိုင်းစုပ်ကစကားဆက်တယ်။သူဟာမြမမတ်ဆောက်တဲ့နင်းတော်ပေါ်မှာနေထိုင်နေ။သူ့စီသွားတဲ့လမ်းတစ်လျှောက်မှာဝင်းကဘာလေးပြုလုပ်ထားတယ်။ဒီဝင်ကဘာတွေကိုဖြတ်ကျော်နိုင်မှသာသူ့စီကိုရောက်နိုင်မယ်။ဘာဝင်ကဘာများလဲ။သူ့ရဲ့ဝင်ကဘာဟာထူဆန်းပြီးပ
ဖြုတ်ခွဲရခဲ့တယ်။အခုထိအဲ့ဒီဝင်ကဘာတဲ့ဝင်သွားမိတဲ့သူတိုင်းပြန်ထွက်နိုင်သူမရှိသေးဘူး။ဝင်သွားတဲ့သူဟာနင်းတော်ထဲမှာအစာရေစာပြတ်ပြီးတည်ဆုံသွားရမှာပဲ။နင်းတော်တခင်မကဒီဝင်ကဘာကိုတည်တွင်းကတွင်းလို့နာမည်ပေးထားတယ်။လုံဆွေးကစိတ်သက်သာတယ်လို့ဖြစ်သွားတယ်။ဒါဆိုရင်ဒီဝင်ကဘာကိုဖျက်ကျော်လို့မရတော့ဘူးပေါ့။နဂါကိုင်းချုပ်ကလုံဆွေးကိုပြုံးပြုံးကြည့်တယ်။ဟုတ်တယ်။ဒါပေမဲ့စိတ်မပြတ်ပါနဲ့။ဝင်ကဘာကိုဖျက်ကျော်ပုံနီလန်းကိုကျုပ်တို့ဝိုင်းပြီးရှာဖွေရင်တွေ့မှာပဲ။အဲ့ဒီစကားကြားတဲ့အခါမှာလုံဆွေးကစိတ်သက်သာရရသွားတယ်။တော်ပါသေးရဲ့နီလန်းတွေ့ပါစေ။လုံဆွေးရဲ့စိတ်ထဲမှာချိတ်ပြီးစူတောင်းမိလိုက်တယ်။သုံးရက်ခန့်အကြာမှာနဂါခိုင်ချုပ်ကခေါင်းဆောင်တီတီကိုဖိတ်ခေါ်တယ်။ပြီးတဲ့အခါမှာတီမင်းကတွင်းဝင်ကပေါကိုဖြုတ်ခွဲနိုင်မဲ့နီလန်းများကိုစူပောင်းပြီးရှာဖွေတယ်။တိမ်ဖြူခိုင်ချုပ်ကပထမဦးစွာလက်လျှော်တယ်။ချုပ်ကဝင်ကပါတွေကိုမကျွမ်းကျင်ဘူးဗျ။ပြားနီခိုင်ချုပ်ကဗျိုင်းဝါခိုင်ချုပ်ခမားဒီကိစ္စမှာကျွမ်းကျင်တယ်အကြံပေးပါအောင်။လုံဆွေးကဗျိုင်းဝါခိုင်ချုပ်ကိုအားကိုးတဲ့အချိန်နဲ့လန့်ကြည့်တယ်။ဗျိုင်းဝါခိုင်ချုပ်ကတက်ပြင်းမြင်းမြင်းခြာရင်ကျုပ်ဟာဝင်းကဘာပညာကိုအတော်အတန်လေးလာလိုက်စားခဲ့တာတော့မှန်ပါတယ်။ဒါပေမဲ့တေမင်းကတွင်းဝင်းကဘာဆိုတော့မဖြုတ်ခွဲနိုင်ပါဘူးဗျာ။သူ့ရဲ့စကားကြောင့်လုံဆွေးမှစိတ်ပြတ်သွားတယ်။သူ့ဖခင်ကိုပြန်လည်တွေ့ရှိရန်ပျော်လေးချက်များမိမ့်မိန်သွားလို့ခံစားရတယ်။အဲ့ဒီခါမှာဗျိုင်းဝါခိုင်ချုပ်ကစကားဆက်တယ်တခုတော့ရှိတယ်အားလုံးကဗျိုင်းဝါခိုင်ချုပ်ကိုလမ်းကြည့်လိုက်တယ်လုံဆွေးရဲ့မျက်လုံးများဝင်းလက်လာတယ်ဗျိုင်းဝါခိုင်ချုပ်ကိုအားကိုးတဲ့ကြည့်လမ်းကြည့်မိတယ်တေမင်းကတွင်းဝင်ကဘာဟာနက္ခတ်တွေကိုအခြေခံပြီးတည်ဆောက်ထားတာပါဒီတော့တေမင်းကတွင်းဝင်ကဘာကိုဖြုတ်ခွင်းချင်ရင်နက္ခတ်ပညာကျွမ်းကျင်ရမယ်ကျုပ်တို့ထဲမှာဘယ်သူကျွမ်းကျင်လဲအားလုံးငြိမ်သက်သွားတယ်ဘဒူးမှနားလေတွက်ချံပုံမရပါနက္ခတ်ပညာကိုစာတွေ့တော့လေလာပူပါတယ်လုံဆွေးကမရေတရေဝင်ပြောတယ်ဗျိုင်းဝါခိုင်ချုပ်ကဒါဆိုရင်မဟာမိုးမြင့်ချံကိုသင်ယူနိုင်မှဖြစ်မယ်ဒီချံတွေကနက္ခတ်အခြေခံပညာကိုရရင်ဖြစ်ပါပြီဒါဆိုကျွန်တော်သင်ယူပါမယ်လုံဆွေးကအာသက်တရောပြောတယ်ခတ်တာကမဟာမိုးမြင့်ချံဟာကျုပ်စီမှာမရှိဘူးဗျအဲ့ဒီစကားကြောင့်လုံဆွေးကစိတ်ပြတ်သွားပြန်တယ်။လိုက်လီဝေးလီဆိုသလိုဖြစ်နေရသည်မဟုတ်ပါလား။ဘဒုစီမှာရှိတာလဲ။နဂါခိုင်ချုပ်ကမေးလိုက်တဲ့အခါမှာဗျိုင်းဝါခိုင်ချုပ်ကမဟာမိုးမြချံဟာအစင်းစင်လဲလဲပြီးအခုနောက်ဆုံးကျုပ်သိရတယ်လို့ဆိုရင်ရက်ကရှောင်းချင်းစီမှာရောင်းနေတယ်။အလုံးမှာရက်ကောက်ချောင်းချင်းရဲ့အမိကိုချားလိုက်ရတဲ့အခါမှာမျက်နှာပြတ်သွားတယ်။နဂါခိုင်ချုပ်ကခေါင်းရံတယ်ဒါဆိုကျုပ်တို့လုံချောင်းတင်းကိုပြန်ခေါ်ဖို့အစီအစဉ်ကိုဖြတ်ရတော့မှာပဲ။ဘာဖြစ်လို့လဲ။လုံဆွေးကမချေမနှံမိတယ်။အဲဒီခါမှာနဂါခိုင်ချုပ်ကရက်ခချောင်းတင်းစီကိုတွားရမှာတဲ့စာရင်တင်မင်းဝင်ကပါတဲ့ရန်တန်းဝင်လိုက်တာကမှအသက်ရှင်စရာရှိအောင်မယ်။ဗျာလုံဆွေးမျက်လုံးပြူသွားတယ်။ရက်ခချောင်းတင်းကဒီလောက်တောင်ကြောက်စရာကောင်းလို့လားဗျာ။အဲ့ဒီခါမှာနဂါခိုင်ချုပ်ကပြုံးနေမင်းကတိုင်းလောကသားမဟုတ်တော့ရက်ကချောင်းချင်းအကြောင်းမသိဘူးပေါ့သူဟာအင်မတန်ရက်ဆက်ချမ်းကြုံတဲ့လူတစ်ယောက်ပဲဘလောက်ရက်ဆက်ချမ်းကြုံလဲဆိုတာမင်းသိအောင်ပြောပြရတာပေါ့ကွာရက်ကချောင်းချင်းကတိုင်းလောကမှာအလွန်ကြော်ကြသူဖြစ်တယ်သူကလူထူးလူဆန်းတဦးဖြစ်တယ်တိုင်းလောကနဲ့ဆက်ဆံမှုတိတ်မရှိတဲ့သူ့စိတ်ထင်ရလုံးတက်သူတူတာဖြစ်တယ်မန်တီမာတီကိုဂယုမဆိုင်ပါ။ဒါကြောင့်သူ့ကိုအဖြူရောင်တိုင်းသမားလို့ခေါ်ရမရဘူးလို့အနှံ့ရောင်သမားလို့လည်းသတ်မှတ်လို့မရပါ။ရက်ခချောင်းချင်းမှာတိုင်းပညာအရာတွင်ထိတ်တန်းကိုရောက်ရှိနေပြီးစိတ်ဓာတ်မှာလည်းရက်ဆက်ကြံကြုတ်သူဖြစ်တယ်။စိတ်မထင်မထင်သလိုပြုမှုတခြင်းကြောင့်တိုင်းလောကသားများကသူနဲ့ဘလို့မှမပတ်သက်လို့ပါ။ဝေးဝေးကရှောင်ကြလေရှိတယ်။တိုင်းလောကမှာတည်င်းတဲ့ဘုံဖြစ်ပေါ်နေတယ်အဲ့ဒီတဲ့မှာတခြားမဟုတ်ပါတမလောင်းရွေးချယ်တဲ့တဲ့ဖြစ်တယ်ဘသူကတမလောင်းရွေးချယ်တာလဲတမလောင်းရွေးချယ်သူမှာတခြားမဟုတ်ပါရက်ကချောင်းချင်းဖြစ်တယ်အဲ့ဒီတဲ့က
တိုင်းလောကအတွင်ပြန်နံနေတယ်။ရကချောင်ချင်းရဲ့သမီးလှပချောင်းမောင်ယုံသာမကတမတ်ကိုလည်းတိုင်းပညာသင်ပေးမယ်လို့သိရတယ်။ဘသူမှရကချောင်ချင်းနဲ့မဆက်ဆံလို့တော့လေ။အဲ့ဒီတဲ့တင်ကိုကြားရတဲ့အခါမှာအားလုံးကစိတ်ဝင်စားမိတယ်။ရကချောင်ချင်းကိုရောက်ကမှမတော်ချင်တော့လေ။ရကချောင်ချင်းရဲ့သမီးနဲ့တိုင်းပညာကိုမူလိုချင်မှန်မော်ကြတယ်။ဒါကြောင့်တမလောင်းရွေးချယ်ရန်သွားရောက်ကြတယ်။သုံးလအတွင်းတမလောင်းရွေးချယ်ရန်သွားရောက်သူတရားခန့်တည်ဆုံသွားရသည်ဆိုသောတည်င်းထွက်ပေါ်လာတဲ့အခါမှာတိုင်းလောကတစ်ခုလုံးတုန်လှုပ်သွားကြရတယ်။ပို့ပြီးလဲစိတ်ဝင်စားကုန်တယ်။မိုးတန်လေတန်များစူညံလာတယ်။ဂျုတ်တရဲ့ရွာချလိုက်တဲ့မိုးကမကြုံစဘူးတိတ်ထန်နေတယ်။ကောင်းငင်တစ်ခုလုံးမောင်မဲကြလာတယ်။တိမ်တောင်တိမ်လိမ်များပြိုစင်ကလျက်စေးများတဝင်းဝင်းလက်တယ်။မိုးချင်းတန်များလည်းအဆက်မပြတ်ပေါ်ထွက်လာတယ်။လေပြင်းကလည်းဝေရမ်းတိုက်ခတ်နေတဲ့အတွက်တပင်များမှာကျိုးထွက်လို့မတတ်ရိန်ထိုးနေတယ်။ရခတောင်နဲ့မနီမဝေးတနေရာလမ်းဆောင်မှာစားတောက်ဆိုင်လေးတစ်ဆိုင်ရှိတယ်။အဲ့ဒီဆိုင်ကလေးစီကိုမိုးကုတ်သူများကြောက်ပြီးတယောက်ရောက်ရှိလာတယ်။အဲ့ဒီနေရာကအတော်ပင်ခေါင်းနေနေရာဖြစ်တယ်။လွန်ခဲ့တဲ့6လခန်းကဆိုလျင်တနေ့လေခီးသွားတယောက်ပင်တွေ့ရဖို့မလွယ်တဲ့နေရာဖြစ်တယ်။ယခုအခါတလားနလားအထွေမှာမကြာခဏဆိုသလိုခီးသွားများရောက်ရှိလာလိမ့်ရှိတယ်။အဲ့ဒီခီးသွားများကဂျကာတောင်ကိုသွားတဲ့ခီးသည်များဖြစ်တယ်။များသောအားဖြင့်မပြတ်လန်းတော့သွားကြမဲ့ခီးသည်များလို့ဆိုရပါမယ်။ဒါကြောင့်ဆိုင်ရှင်ကခီးသည်များကိုမယန္နာခီးသွားများလို့ခွဲရမှာလောင်ပြောင်ခေါ်တယ်။ဆိုင်မှာအတော်ကြီးမှလာတယ်မိုးပညာခဏရွာတွန်းတက်တဲ့အတွက်ကြောင့်ဆိုင်ကိုမိုးလုံးလေးလုံးဆောက်ထားတယ်ဆိုင်တွင်းမှာစပွဲ၅လုံးခန့်ခင်းကျင်ထားတယ်ဒါပေမဲ့စားတော့ဆိုင်မှာကြီးမှတလောက်စပွဲတို့မရှိပါစားတော့ဆိုင်ပိုင်ရှင်အဖိုးအိုနဲ့သူ့ရဲ့မြေးမလေးတို့သာရှိတယ်မြေးမလေးမှာအသက်၁၈နှစ်ခန့်ရှိပြီအတော်ပင်ချောမောသူဖြစ်တယ်အဲ့ဒီဒေသရဲ့ထုံးစံအတိုင်းမိုးကတဲထန်စွာရောက်တုံးပြီးတဲ့အခါမှာတိတ်သွားတယ်။အဖိုးအိုကသူ့ရဲ့ဆိုင်အတွင်းရောက်ရှိသူများကိုအကဲခတ်ပြီးကြည့်တယ်။အဖိုးအိုမှာအားလေးသူတူလို့အများကသိတယ်။ဒါပေမဲ့အဖိုးအိုကသူ့တစ်ပါးပါးဆက်လှုပ်ပြောသေးကိုကြည့်ကဘာပြောနေကြောင်းသိနိုင်မှရှိတယ်။သူ့ရဲ့မြေမလေးရဲ့နာမည်မှာလင်းလင်းဖြစ်တယ်။လင်းလင်းကခီးတော်များအနက်ခီးတဲ့နေရာကိုစိတ်ဝင်စားနေတယ်။အမှန်ဆိုရရင်တယောက်ကိုသာစိတ်ဝင်စားနေခြင်းဖြစ်တယ်။အဲ့ဒီခေတ္တမှာသူမနဲ့ရွယ်သူခန့်ရှိတဲ့လူငယ်လေးတယောက်ဖြစ်တယ်။လူငယ်လေးကအဖြူရောင်ဝတ်စုံကိုဝတ်ဆင်ထားပြီးရုပ်ရည်မှာချောမောပြီးယောက်ျားပီးတာတယ်။ဒီဆိုင်ကိုရောက်လာသူများမှာအများအားဖြင့်ဇိုင်းလောကသားများဖြစ်တော်လဲ။လူငယ်မှာမူဘိုင်းသမားနဲ့မတူဘဲစာပေသမားပုံစံပေါင်နေတယ်။လင်းလင်းမှာအရွယ်ရောက်ကစားစိတ်လှုပ်ရှားတတ်တဲ့အရွယ်ဖြစ်တယ်။ယခုလူငယ်ရဲ့ချောမောပြီးဆွဲဆောင်မှုရှိတဲ့မျက်နှာကိုတွေ့တဲ့အခါမှာစိတ်ဝင်စားမိသည်မှာဓမ္မတာလို့ဆိုရမယ်။လူငယ်ရဲ့နှပေမှာထိုင်နေသူမှာအသက်40ခန့်ရှိသူဖြစ်တယ်။အဲ့ဒီလူရဲ့ညာဘက်အင်ဂျီလန်မှာတွဲလောင်းကျနေတဲ့အတွက်လက်တပတ်မရှိကြောင်းသိသာနိုင်တယ်။သူတို့ရဲ့ညာဘက်ယုံယုံစပွဲမှာလူ3ယောက်ထိုင်နေတယ်။အဲ့ဒီလူများမှာအသက်30ကျော်ခန့်ရှိပြီးရုပ်ရည်ကျန်တဲ့နဲ့တိုင်းလောကသားများဖြစ်ကြောင်းမြင်ယုံနေသည်သာတယ်။အဲ့ဒီလူများခြေစပွဲတွင်အဖိုးအိုတို့ထိုင်နေတယ်။ဆိုင်ဝါစပွဲတွင်မူပိမ့်ပိမ့်ရှိရှိလူကြီးတို့ထိုင်နေတယ်။အဲ့ဒီခါမှာဆိုင်တွင်းကိုလူတစ်ယောက်ထပ်မံဝင်ရောက်လာပြီးစောစောကလူ3ယောက်စပွဲမှာဝင်ထိုင်နေ။အဲ့ဒီခါမှာဆိုင်စပွဲမှာထိုင်နေတဲ့ပိမ့်ပိမ့်ရှိရှိလူကထိုင်ရာမှာရုပ်ရည်ထားတယ်။လက်ဆက်တက်တော့ကြားလေးကောင်ကဒီကိုရောက်နေတော့ကိုကြားလေးကောင်လို့အခေါ်တခံရသူများကအဲ့ဒီလူကိုကြည့်တယ်မိတ်ဆွေကဘာတူလဲပိမ့်ပိမ့်ရှိရှိနဲ့လူကမဲပြုံပြုံနေကြားမုတ်ဆိုလဲမင်းတို့ကြားလေးကောင်ကိုတတ်မဲ့လူပေါ့ကြားလေးကောင်မှာဘုံကနေထားရတယ်သူတို့ကစော်ကားခံလိုက်ရတဲ့အတွက်ဒေါသထွက်ပါတယ်ခမားဘာကိစ္စနဲ့ကြုံတို့ကိုရန်လာစားတာလဲရန်ညိုးဆိုတာမေးပြောက်လို့ရတာမှမဟုတ်ဘဲကြားလေးကောင်လို့အခေါ်ခံရသူများထဲမှတယောက်ကခမည်းစကားကြည့်ပြောပါ
ငါသမီးကိုဒုက္ခပေးခဲ့တာမေမေသွားပြီလားဂျာပြူအဲ့ဒီစကားကြောင့်ဂျာပြူလို့ခေါ်ခံရတဲ့လူကရုတ်တရက်မျက်နှာပြောသွားတယ်ခင်ခမားကစွန်ချင်းဝါရဲ့ဖခင်ဂျာမုတ်ဆိုကရည်တယ်သူ့ရဲ့ရည်တံမှာနာကြီးတိုင်များရော်ရှံနေတယ်သိဟုတ်တာပေါ့ကွာဂျာပြူရဲ့မျက်နှာမှာချက်ချင်းဆိုသလိုစည်းစိမ်ခံနေသွားတယ်သူကပြပြတလဲပင်လက်နှစ်ဖက်ဆုပ်ကအယိုသေးပြူတယ်ဒီကိစ္စဟာအမှတ်မတင်ဖြစ်ခဲ့တာပါကျွန်တော်တောင်းပန်ပါတယ်တိတ်ဆန်းကြားမုတ်ဆိုကအော်တယ်မင်းကတောင်းပန်ရုံဆိုရုံနဲ့ငါကချိန်နေရမှာလားအဲ့ဒီခါမှာကြားပြူရဲ့အဖို့ဖြစ်သူကြားနဲ့မှာဒေါ်သာထပ်ပါတယ်ခမတည့်စော်ကားပါလားကျုပ်တို့ကကျွန်တော်ကိစ္စကျွန်တော်ရှင်းပြရစေကြားပြူကကြားဖြတ်ပြောလိုက်တဲ့အတွက်ကြားနဲ့ကစကားဆုံးအောင်မပြောလိုက်ရပါကြားပြူကကြားမုတ်ဆိုးကိုလမ်းကြည့်တယ်ခမားချိန်နေအောင်ကျွန်တော်ဘလို့တောင်းမရမလဲကြားမုတ်ဆိုးကနှကန်းတစ်ချက်မဲ့တယ်လွယ်ပါတယ်မင်းသိရင်ငါချိန်နေတယ်ကြားပြူတပြင်းချတယ်နှုတ်မှဘာမှမပြောဘဲငြိမ်နေတယ်ကြားမုတ်ဆိုးကမဲ့ပြုံးတစ်ချက်ပြုံးတယ်ဘလို့လဲမင်းမသိရရင်ငါတက်ပြရလိမ့်မယ်ကျွန်တော်အနှူးညွတ်တောင်းပန်ပါတယ်ဗျာမရဘူးမင်းမသိရင်ငါဘလို့မှကျေနပ်မှာမဟုတ်ဘူးအဲ့ဒီခါမှာဂျာနဲ့ကဒေါ်သာထွက်တယ်ချာလီကောင်ကိုသိခိုင်းရအောင်ခမားကဘာမို့လို့လဲအချိန်ဒီမှာရုပ်ရုပ်တဲတဲတင်းမာလာတယ်တစ်ဖက်နဲ့တစ်ဖက်တိုက်ခိုက်မိခဲ့တော့ဖြစ်လာတယ်ဆိုင်တွင်းမှာရှိတဲ့လူများကလည်းစိတ်ဝင်စားစွာနဲ့စောင့်ကြည့်တယ်အဲ့ဒီခါမှာချာလီကောင်နဲ့ကြားမုံဆူကြမှာထိုင်နေတဲ့အဖိုးအိုကထားရတယ်။ရကြစမ်း။သူ့ရဲ့အတန်းမှာဩသာအာနာရှိလာတယ်။အမိတ်ပေးလာတယ်လို့ဖြစ်တယ်။လူအားလုံးပင်အဖိုးအိုကိုလမ်းကြည့်တယ်။အဖိုးအိုကကြားမုံဆူကိုကြည့်တယ်။ဆွန်ချောင်းမင်းလီကျဲလာကြည့်လား။ကြားမုံဆူအမိခံဆွန်ချောင်းကလှည့်ကြည့်လိုက်တဲ့အခါမှာအဖိုးအိုကိုတေချစွာမြင်တွေ့ရတဲ့အခါမှာအော်မွေပင်ရပါလားခမားကကျုပ်တို့ကြားမှာဘာဝင်ဆွပတ်တာလဲမွေပင်လို့ခေါ်တဲ့အဖိုးကြီးကပြုံးနေမင်းနဲ့ကြားလီကောင်ကိစ္စမရှင်းခင်မင်းနဲ့ငါကိစ္စရှင်းကြရအောင်မွေပင်ရဲ့စကားကြောင့်စွန်ချောင်းမျက်နှာပြသွားတယ်ခမားနဲ့ကျုပ်ဘာကိစ္စရှိလို့လဲမွေပင်ကမေပြုံးပြုံးနေခါကမင်းရဲ့မစင်မချင်းအပြုတ်မှုကြောင့်ငါရဲ့မွေလင်မကြီးတိတ်ဆုံးသွားရတာကိုအလျော်ပြန်ပြေးဖို့ပါပဲအဲဒီကမှဆွန်ချောင်းကအကြီးတဲ့အရာပေါ်နေတဲ့အတွက်စိတ်ပြန့်မိတယ်။ကျုပ်ကအဲ့ဒီတုန်းကခမားရဲ့မွေမှန်မသိလို့တတ်မိတာပါ။ဒီအတွက်ကျုပ်တောင်းပန်ပါတယ်။မွေပင်ကရည်တယ်။မင်းလဲသူ့တပားတောင်းပန်တာကိုမချိနဲ့တဲ့လူစားမဟုတ်လို့ငါလဲချိနဲ့တဲ့လူစားမဟုတ်ဘူးကွာ။ဒါပေမဲ့ငါကမင်းလိုတော့အတတ်မတောင်းပါဘူး။မင်းရဲ့နေရွက်တစ်ဖက်ဖျက်ပီးချိနေပါပြီ။အဲဒီကမှဆွန်ချောင်းကဒေါသထွက်တယ်။ခမားသူကဒေါသထလုံးနဲ့အတွက်အသားများတဆတ်ဆတ်တုံနေ။အချိန်တွေကရုပ်ကြီးပြောင်းလဲသွားခဲ့ပြီ။ကြားလေးကောင်နဲ့ဆွန်ချောင်းရံပွဲမှာမွေပရင်နဲ့ဆွန်ချောင်းရဲ့ရံသွဲအတွင်ကိုကူပြောင်းလာတယ်။မွေပရင်ကျုပ်ထပ်ပြီးတောင်းပန်ပါတယ်။ခမားကိစ္စနောက်မှကျုပ်ဖြေရှင်းပြရစေ။ဆွန်ချောင်းကတောင်းပန်တဲ့လေတန်းနဲ့ပြောတယ်။မွေပရင်ကခေါင်းခါတယ်မလိုချင်ဘူးငါကအခုချက်ချင်းပဲရော်ကြီးကိုလိုချင်တာစွန်ချောင်းမှာခံပြင်းသွားတယ်မွေပရင်ခမားကိုတောင်းပန်နေတာကြောက်တယ်လို့မထင်နဲ့ဗျာမွေပရင်ကနှာခေါင်းချုံနေမင်းသာငါနဲ့တိုက်မယ်ဆိုရင်နရွက်တစ်ဖက်နဲ့ငါကခြေနဲ့မှမဟုတ်တော့ဘူးမင်းရဲ့အတက်ကိုပါယူမရမှခြေနဲ့တော့မှာကောင်းပြီလေကျုပ်တက်ကိုယူနိုင်ရင်လာယူပါမထူးတော့ဘီမို့စွန်ချောင်းကအန်ချိန်ရင်စိန်ခေါ်တယ်မွေပြင်းကရှင်မောရင်တိုက်ခိုက်ရံပြင်းနေအဒီခါမှာဘာကြောင့်ရံပြစ်ချင်နေရလဲအတန်တရံကိုရုတ်တရက်ထော်ပေါ်လာတယ်အလုံးကထိတ်ကနေဖြစ်ကအတန်လာရောက်ကိုလဲကြည့်လိုက်ကြတယ်စကားပြောလိုက်သူမှာလက်တစ်ဖက်ပြန်နေတဲ့လူဖြစ်တော်ကိုတွေ့လိုက်ရတယ်ခမားဘသူလဲဘာကြောင့်ချုပ်ကိုဟန်ထားချင်ရတာလဲမွေပြင်းကမချိန်မနှံမေးတယ်လက်တစ်ဖက်ပြတဲ့လူကအခုချိန်မှာအားလုံးဟာရခတောင်ပေါ်တွားကြမဲ့လူတွေကြီးပဲတ
တခီးတဲ့သွားတဲ့သူအချင်းချင်းဘာဖြစ်လို့ရက်ဖြစ်ချင်ရတာလဲဗျာလက်ပြကြီးရဲ့စကားကြောင့်မွေပင်ကမျက်နှာရှုံနေတရားဟောဆရာနဲ့လာတွေ့နေပါလားလက်ပြကြီးကမွေပင်ကိုအရေးလုံးမနေတော့ပဲအားလုံးကိုကျုပ်ကမျက်တည့်ရခံပါတယ်ကို့နေရာကိုပြန်နေကြပါသူ့ရဲ့ဖြန့်ဖြေးတဲ့စကားကြောင့်ချားမုံဆိုဆွန်ကြောင်းနဲ့ချားလေးကောင်တို့ကကို့နေရာကိုပြန်ထိုင်လိုက်ကြတယ်မွေပင်ကနေရာမှာမထိုင်တဲ့ပြင်လက်ပြကြီးရဲ့သပွဲရှိကိုခြောက်လာတယ်။သူတပောက်ကိုဟန်တားခြင်းရင်ဟန်တားနိုင်တဲ့အဆွမ်းရှိရမယ်။ခမရကြီးကတော့ဒုက္ခိတတယောက်ပါပဲ။ဘာကြောင့်လေချေပြီးဝင်ရှုပ်ခြင်းရတာလဲ။လက်ပြကြီးကတပြင်းချတယ်။မွေပင်ခမရဟာတကယ်ရန်သူလိုပါပဲလား။မွေပင်ကရှိတယ်။ကျုပ်ကအခုခမရရဲ့ကြံတဲ့လက်ဖက်ကိုဖြက်ပြမလို့စဉ်းစားနေတာမွေပင်ကအေးဆက်စွာပြောတယ်လက်ပြကြီးကခမရဟာဘယ်တော့မှတောင်းပန်မေတ္တာရက်ခံလို့ရမယ့်လူစားမဟုတ်ပါလားဒါကိုခမရသိရင်ဝင်ဆွတ်ဖတ်ဖို့ကောင်းတယ်အခုခမရကိုချုပ်ကအပြစ်ပေးရတော့မယ်မွေပင်ကနှာခေါင်းရှုံရင်းပြောတယ်သူ့အတွင်ကလည်းခတ်ထန်လာတယ်မွေပင်ခမရကိုခမရတိတ်အထင်ကြီးနေပါလားမွေပင်ကသူ့စကားကိုအရေးမဆိုင်ပဲခမကျုပ်ထက်သာရင်ဒါမှမဟုတ်ကျုပ်အဖြစ်ပေတာကိုမခံချင်ထားလိုက်ပါမွေပင်ကစောအတင်းပင်စိန်ခေါ်နေတယ်လက်ပြတဲ့လူကစိတ်မတက်တာဟန်နဲ့တပ်ပြင်ချတယ်အချင်းချင်းတိုက်ခိုက်မှုမဖြစ်အောင်သူကကြောင်းဝင်ဟန်သာကျင်တာဖြစ်တယ်ယခုမှသူ့ရဲ့ပညာကိုမပြရမရတော့ပါမွေပင်ကအတင်းအကျပ်တောင်းဆိုနေပြီမဟုတ်ပါလားဒါကြောင့်မထားချင်ထားချင်နဲ့ထားတယ်။မွေပင်ကသဘောကျသွားရည်တယ်။ကောင်းနေကောင်းနေခမရကတတ်သိရှိတာပဲ။လက်တပတ်နဲ့လူကမွေပင်ရဲ့ရှေ့ကိုခြောက်လာတယ်။ကျုပ်တို့တိုင်းပညာရှင်ပြန်ကြမှာလား။မွေပင်ကဟုတ်တယ်။ဒါဆိုရင်ကျုပ်တို့တိုင်းကွက်တရုတ်ပြပြီးအရှုံးနိုင်ဆုံးဖြတ်ကြမယ်။ဘာလဲခမရရဲ့နောက်ဆုံးကြံတဲ့လက်တပတ်အဆုံးရှုံးမခံချင်လို့လား။လက်တပတ်ပြတဲ့လူကမွေပင်ကိုစေစေကြည့်တယ်။ခမားကတရုတ်ဆောင်ပြီးမရှင်ပြိုင်တက်လို့လား။စိန်လိုက်စမ်း။ကဲ၊ကျုပ်ကမွေဟောက်တွင်းထွက်အကွက်နဲ့စားတိုက်ပြီ။ပျော့ပျော့ဆူဆူနဲ့မွေပင်ကတရုတ်ပြတိုင်ကွက်ကိုစတင်ဖော်ထုတ်တယ်။စိုင်တွင်းရှိလူအလုံးကမွေပင်ရဲ့ပြိုင်ပွဲကိုစိတ်ဝင်စားပွဲအခဲခတ်တယ်။စွန်ရဲအစာချီလက်ပြတဲ့လူကနှုတ်မှအော်ဟေပြောဆိုကတိုင်းကွက်ကိုတရုတ်ပေါ်တယ်။ဟင်မွေပင်ရဲ့မှာမျက်နာပြတ်သွားတယ်။လက်တပတ်နဲ့လူကတရုတ်ပြလိုက်တဲ့တိုင်းကွက်ကသူ့ကိုအနိုင်ယူလိုက်တယ်မဟုတ်ပါလား။ကြီးရှုနေသူများအားလုံးကကြင်နဲ့စွာအော်ပါပေးကြတယ်။ခမားကနောက်မှတက်ခတ်လို့သာအနိုင်ရတာပါဗျာ။မွေပင်ကမကြင်မနဲ့ပြောတယ်။အဲဒီခါမှာလက်တပတ်ပြတဲ့လူကကောင်းပြီလေ။ဒါဆိုရင်ကျုပ်ကစားပြီးတိုက်ခိုက်မယ်။ခမရခုခံဖို့စဉ်းစားပါသူကပြောပြရနဲ့တိုင်းခွက်တစ်ခုပုံဖော်တယ်ဆောင်းသမားလေရန်မွေပင်ကမျက်မှောင်ကျုံသွားတယ်လက်တစ်ဖက်ပြတဲ့လူပြောလိုက်တဲ့တိုင်းခွက်ကိုသူ့ဘလို့ခုခံရမှမသိအောင်ဖြစ်သွားတယ်ဖြိုခွင်းခုခံနိုင်မဲ့တိုင်းခွက်ကိုအမျိုးမျိုးစဉ်းစားကြည့်တယ်ဘလို့မှရှာမရဖြစ်နေတယ်ဒီလောက်စဉ်းစားနေရင်ကျုပ်တိုင်းခွက်ကခမရကိုထိမှန်သွားပြီဗျလက်တပတ်နဲ့လူကပြောတဲ့အခါမှာမွေပင်ရဲ့မျက်နှာမဲသွားတယ်။လက်တပတ်နဲ့လူကသူ့ကိုအနိုင်ယူလိုက်ပြီးမဟုတ်ပါလား။ခမားကဗစက်ပဲစွမ်းတာပါ။လက်တွေဘလောက်စွမ်းတယ်လဲဆိုတာကြည့်ကြသေးတာပေါ့။မွေပင်ကအညံ့မခံပဲကိုထီးလေးရောက်တိုက်ခိုက်ရန်စုံအတင်းစိန်ခေါ်လာတယ်။လက်တပတ်ပြတဲ့လူကမွေပင်ဒီလောက်ဆိုရင်ခမားခြေနဲ့ဖို့တင်ပါပြီ။အမှန်မှာမွေပင်ကလူချားထဲမှာဒုက္ခိတတယောက်ကိုရှုံးနေသွားတဲ့အတွက်ရှက်ရမ်းရမ်းနေခြင်းဖြစ်တယ်။တတိထားကျုပ်တကယ်တိုက်ပြီးမွေဝင်ကပြောပြရတဲ့တပြိုင်နက်လက်ဝါးနှစ်ဖက်ကိုအုံပြုကစတင်တိုက်ခိုက်တယ်။အဲ့ဒီတိုင်ခွက်ကသူ့ပထမဆုံးပါးစပ်နဲ့ပြောခဲ့တဲ့မွေဟောက်တွင်းထွက်တိုင်ခွက်ဖြစ်တယ်။လှေမြန်တွက်လက်ခါကြောက်စရာကောင်းလာတယ်။လက်တစ်ဖက်ပြတဲ့လူကမဲလိုက်တယ်။စွန်ရဲအစာကြီးတိုင်ခွက်နဲ့ချက်ချင်းတုတ်ပြန်တယ်။သူ့ရဲ့တစ်ဖက်သောလက်ကမွေပင်ရဲ့ပခုံးကိုအသာပုတ်ချလိုက်ပြီးဖြစ်သွားတယ်။
မွေပြင်းမှာထိတ်လန့်သွားကချက်ချင်းမိန်တော့ကိုတုံးလန့်ဆုပ်သွားတယ်မျက်စိမျက်နှာလည်းအချီချဲပြတ်သွားတယ်ခမည်းဘာတူလဲလက်တစ်ဖက်ပြန်တဲ့လူကရည်တယ်အညာတရတယောက်ပါဗျာခမည်းချိန်နှဲလာပြီထင်ပါတယ်မွေပြင်းကဘာမှမပြောတော့ပါသူကလက်တစ်ဖက်ပြန်တဲ့လူကိုဘလုံးမရှင်ပြိုင်ရေးမရကြောင်းတီးလိုက်ပြီဖြစ်တယ်ဒါကြောင့်ခြာကနေလက်ကဆိုင်ထဲမှာထွက်သွားတယ်အဲဒီခါမှာသူ့ရဲ့အိတ်ထဲမှာအရာဝတ္ထုတစ်ခုကကျမ်းပြင်ပေါ်မှာကြာကြာရခဲ့တယ်။စာပေသမားလူငယ်ကကောက်ယူတယ်။ဆေးမြစ်ကလေးတစ်ခုဖြစ်တယ်။စာပေသမားလူငယ်ကဆေးမြစ်ကိုပြန်ပေးရန်ကြည်လိုက်စင်မှာမွေပြင်းမှာပျောက်ွယ်သွားပြီဖြစ်တယ်။လက်တစ်ဖက်ပြတဲ့လူကမူလာစွဲမှာပြန်၍ထိုင်တယ်။အားလုံးမှာအဲ့ဒီလူကိုစိတ်ဝင်စားလျက်ရှိနေကြတယ်။အဲ့ဒီလူဘာတူလဲ။မွေပြင်းကိုမောင်းထုတ်နိုင်တဲ့အတွက်တော်ရုံတန်ရုံလူတယောက်မဟုတ်ကြောင်းသိရှိနားလဲအားလုံးကသူ့ကိုစိတ်ဝင်စားတယ်လက်တစ်ဖက်ပြတဲ့လူကဘသူ့ကိုမှအလေးမထားပါစားလက်စားစားတော်မြောက်ကိုအေးအေးဆေးဆေးပင်ပြန်လဲစားတော်နေတယ်စားတော်ဆိုင်လေးကလည်းတခဏအတွင်းမှာပင်ပုံမှန်ချင်းလေးကိုပြန်လဲရောက်ရှိသွားတော်တယ်